ဟုတ်ကဲ့တရုတ်နိုင်ငံဟာမြန်မာနိုင်ငံနဲ့ဒါအိန္ဒိယနိုင်ငံတနိုင်ငံဖြစ်တယ်လို့ကမ္ဘာပေါ်မှာဒုတိယအင်အားအကြီးဆုံးနိုင်ငံဖြစ်ပါတယ်ဒီလိုနိုင်ငံမျိုးနဲ့အိန္ဒိယဖြစ်နေတဲ့မြန်မာနိုင်ငံအတွက်တော့အခွင့်အလမ်းတချို့ရှိနေတယ်လို့ပဲစိန်ခေါ်မှုတွေလည်းအများကြီးပါပဲဒါကြောင့်မြန်မာနိုင်ငံရေးလို့ပြောရင်တရုတ်နိုင်ငံရဲ့အခမ်းအနားကိုချန်လက်ထားခဲ့ဖို့ခက်ခဲတယ်လို့စီရေးလို့ပြောလို့ရှိရင်လည်းထက်သွင်းစဉ်းစားခြင်းမပြုလို့မရတဲ့အနေအထားမျိုးပါကျမတို့ဒီနေ့ဆွေးနွေးကြတာကတော့ຫນွေဥတော်လှန်ရေးနှောင်းပိုင်းကာလတရုတ်နိုင်ငံရဲ့မူဝါဒပိုင်းဆိုင်ရာအပြောင်းအလဲတွေနဲ့ပတ်သက်ပါတယ်တရုတ်အစိုးရရဲ့မူဝါဒမှာဘာတွေအပြောင်းအလဲရှိလာသလဲဒါမှမဟုတ်ရင်မြန်မာအရေးကိုချဉ်းကပ်လှုပ်ဆောင်တဲ့ပုံစံကအပြောင်းလဲသွားတာမျိုးလားຫນွေဥတော်လှန်ရေးအတွက်ကောင်းမွန်တဲ့အပြောင်းလဲတစုံတရာကိုမျှော်လင့်လို့ရနိုင်မလားစသဖြင့်ကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်ဒီ season မှာဆွေးနွေးဖို့အတွက်ဖိတ်ခေါ်ထားတဲ့ပုဂ္ဂိုလ်ကတော့နိုင်ငံတကာဆက်ဆံရေးပညာရှင်ပမောက္ခကံမောဇာဝင်းဖြစ်ပါတယ်ဟုတ်ကဲ့ဆရာကြီးမင်္ဂလာပါမင်္ဂလာပါခင်ဟုတ်ကဲ့ဆရာကြီးအဲ့တော့ပထမဆုံးမေးချင်တာကဒီနေ့ပေါ့နော်ဒီနေ့ကဘာကြီးရဲ့train နဲ့လည်းပတ်သက်ပါတယ်အဲ့တော့ letter law မှာတော့ဒါမကြသေးခင်ကပဲတရုတ်နဲ့ American နဲ့အနေထားကလည်းပြန်ပြီးတော့အဆင်ပြေသွားတယ်လို့မြင်ရတွေ့ရတယ်ပေါ့လေအဲ့တော့ဒီတရုတ် American ဆက်ဆံရေးအနေထားဘယ်လိုရှိသလဲဆိုတဲ့ဟာလေးနဲ့ကျွန်တော်တို့အရင်ဆုံးစလိုက်ရှင်ပါတယ်ရှင့်ကျွန်တော်ထင်တာတော့ဒီတရုတ်နိုင်ငံရော American နိုင်ငံရောသူတို့အချင်းချင်းရောပဋိပက္ခဖြစ်ဖို့လုံးဝလမ်းမရှိရဘူးဘာလို့လဲဆိုသူတို့ intention အနေနဲ့မရှိဘူးသူစိတ်ကလည်းမရှိဘူးဒါပေမဲ့အဲ့ဒီသူတို့အင်အာနီဂျင်းနိုင်ငံတွေကိုတော့ငြိမ်းချမ်းရေးရရှိချင်တဲ့သဘောထားတော့ရှိတယ်ဆိုတာလုံးသဘောထားတော့ရှိတယ်ဆိုတာကျွန်တော်နားလဲတယ်အဲ့တော့ပမာပြရတော့ဘာလဲဆိုတရုတ်ရဲ့ပရဝိုင်းထဲမှာဖြစ်နေတဲ့ခါကြတဲ့ခါကြတော့ဒါတရုတ်ဟိုရဲ့အဲ idea တွေကိုယူတာပေါ့လေတချိန်တည်းမှာလည်းအမေရိကန်ဘာလို့ဆိုဒီမိုကရေစီနိုင်ငံဖြစ်စေချင်တယ်ဘုံမှာဒါတော့ကမ္ဘာတိုင်းမှာဒီမိုကရေစီနိုင်ငံဖြစ်စေချင်ပြီမဲ့ကျွန်တော်တို့ဘုံမှာနိုင်ငံမှာတည်တဲ့အတိုင်းပဲစစ်တပ်ကအာဏာသိမ်းတာ60ခုနှစ်တည်းဆိုခုတူအာဏာပြန်ပြီးမှစွန့်ပြရမှာတော်တော်လေးတတ်တော်နာပုံနေတယ်တူပါတယ်ဟုတ်ကဲ့ဆရာကြီးအဲ့တော့ဒီနေရာမှာတစ်ခုပေါ့နော်ဟိုဆရာကြီးစသုံးကပြောသွားတဲ့အနေအထားမှာပေါ့နော်တရုတ်ကလည်းဟိုအိန္ဒိယနိုင်ငံမှာငြိမ်းချမ်းတဲ့အနေအထားမျိုးကိုဖြစ်စေချင်တယ်လို့ပြောတယ်နောက်တစ်ခုကကြတော့အမေရိကန်အနေနဲ့ကြတော့လည်းမြန်မာနိုင်ငံကိုဟလာဒီမိုကရေစီလမ်းကြောင်းပေါ်မှာရှိချင်တယ်လို့ပြောတယ်ပေါ့နော်ဆိုတဲ့အခါကျတော့တရုတ်နဲ့အမေရိကန်နဲ့မြန်မာအရေးကိုဆွေးနွေးတာမျိုးတွေရှိလာနိုင်သလားဆရာကြီးရှိလာနိုင်ပါတယ်ခုလောလောဆယ်ကတော့သူလောလောဆယ်ကတော့ဆွေးနွေးတဲ့ဦးနဲ့တူပါတယ်နောက်မှအခြေအနေကိုလည်းကြည့်နေတယ်ကျွန်တော်ဒီလူတဆစ်ဆိုရတာဘယ်လိုတုံ့ပြန်မလဲဆိုတော့ခုတော့သူအင်အားနေပြီလေအင်အားနေပြီတော့ပြည်သူလူထုကနိုင်မဲ့အခြေအနေမှာရှိနေတော့သူတို့ကြည်နေတဲ့သဘောလေးပဲရှိပါတယ်အဲ့တော့ဆရာကြီးဟိုပေါ့နော်ကျမတို့ပြောမယ်ဆိုလို့ရှိရင်လက်တလုံးအနေထားမှာတရုတ်ရဲ့သဘောထားနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့သူ့ရဲ့သဘောထားအပြောင်းလဲတစ်ခုခုဖြစ်လာတယ်လို့ပြောလို့ရမလားရှင်ကျွန်တော်ထင်တယ်တရုတ်ကတော့ဒီအတွင်းရောတော့ဘာမှဝင်းစပ်ပါမဟုတ်ဒါပေမဲ့သူကနေဇက်မှာရှိနေတဲ့တိုင်းရင်းသားအကြီးကိုတော့သူနည်းနည်းတော့မျက်စောင်းနဲ့ကြည့်တယ်သဘောလေးတော့ရှိတော့ဒီတိုင်းရင်းသားအကြီးဖြစ်တဲ့ခါကျမှနေဇက်ကိုကျော်လာ cross border တွေဖြစ်လာမှဆိုတော့သူစိုးရိမ်နေတဲ့သဘောရှိဒီပြည်တွင်းရောက်ကမန္တလေးဘက်မှာကတော့သူဘာမှသူနဲ့မဆိုင်လို့ပဲသူထားတယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့အဲ့တော့ဆရာကြီးဟိုဆိုလိုချင်တာကအခုတမကြသေးခင်ကဆိုလို့ရှိရင်ဒါညီနောင်မဟာမိတ်သုံးဖွဲ့ကနေဥဆောင်ပြီးတော့တက်တုံညာနှစ်ခွန်ဆက်စင်ရေးကိုကျင်ညာခဲ့တယ်ပေါ့နော်အခုဒါမကြသေးခင်ကပဲတက်တက်နှစ်ခွန်ဆက်စင်ရေးဆိုပြီးတော့လည်းသူတို့ထပ်ပြီးတော့ကျင်ညာတယ်ပေါ့နော်ကျင်ညာတယ်ပြီးတော့ဟို operation တွေလုပ်တော့မယ်ဆိုတဲ့အနေအထားမျိုးမှာဒီလိုအနေအထားမျိုးမှာစီးရေးချိန်မြင့်လာတဲ့အနေအထားမျိုးမှာကောဟောတရုတ်ဘက်ကနေပြီးတော့တစုံတရာဝင်ရောက်ပြီးတော့ပတ်သက်လာတာမျိုးရှိနိုင်သလားရှင်ကျွန်တော်ထင်တယ်တရုတ်ဘက်ကတော့ဘာမှပတ်သက်တယ်ဘာလို့ဘာလို့စတာပြည်တွင်းရေးဖြစ်တယ်ဒီဘက်ကသူတို့ alliance ਆ ဘလို့ပဲဖြစ်ဖြစ်ဘာပဲဖြစ်တာပြည်တွင်းရေးဖြစ်တယ်တဲ့သူနဲ့မဆိုင်ဘူးအဲသူနဲ့ဇက်ကြော်လာလို့ရှိတော့ဒါသူတမင်းဖြစ်လို့ပေါ့ဒါမှမဟုတ်ရှိရင်လည်းဗမာပြည်မှာရှိနေတဲ့အာတရုတ်အမျိုးသားတွေကိုဗမာပြည်မှာရှိနေတဲ့တရုတ်အမျိုးသားတွေလည်းဘာမှမဖြစ်ဆိုတော့တရုတ်ကအေးအေးဆေးဆေးပဲနေမယ်ဒါပြည်တွင်းရေးဗမာပြည်တွင်းရေးမြန်မာပြည်သူတွေပဲရှင်းရမယ်လို့ထင်တယ်လို့ဆိုတာအဲ့ဒီအယူဆကိုသူလက်ခံထားဖို့ညားဟုတ်ကဲ့ဆရာကြီးအဲ့တော့ပြောချင်တာကဟိုမြန်မာပြည်မှာရှိနေတဲ့ဟာလာဟိုမြန်မာပြည်ပွားတရုတ်တွေကလည်းအခုချိန်ထိတာလုံလုံခြုံခြုံနဲ့ရှိနေတဲ့အနေအထားဖြစ်တယ်နောက်တစ်ခုကဒီတရုတ်ရဲ့စီမံကိန်းတွေကလည်းအခုချိန်ထိတာလုံလုံခြုံခြုံပဲရှိနေတဲ့အနေအထားမျိုးပါဟုတ်ကဲ့သူ့ဘက်ကဘာမှတိတ်ဝင်ပါတာမရှိဘူးဆိုတဲ့အခါကျတော့အဲ့ဒီအနေအထားပြည့်ဝသွားရင်ရောသူ့ဘက်ကတမျိုးတစ်ပုံစဉ်းစားလာနိုင်သလားရှင့်
သူဖက်ကဘာစစလာမလဲဆိုလို့ရှင်ခုနောက်ပိုင်းမှာဒီခုဖြစ်နေတဲ့ struggle ကစစရနဲ့ပြည်သူလူထုနဲ့ပြည်သူလူထုဖြစ်နိုင်မှမယ်ဆိုလို့ရှိမော်လေစစကတော့နိုင်ကျင်လမ်းတိတ်တော့မရှိတော့ဆိုပြည်သူလူထုဖြစ်နိုင်မှမယ်ဆိုလို့ရှင်တိရွတ်ဆက်ဆံရတယ်ပြန်ပြီးတော့ပြည်သူလူထုဟိုဥတီတဲ့ဆက်ဆံရင်းပြန်ဖြစ်လာနိုင်ပဲရှိပါတယ်အခုလက်တလုံးမှာကြတော့လေဒါစက်ကောင်စီဘက်ကပြောနေတာကသူတို့နဲ့တရုတ်နဲ့ပေါင်းပြီးတော့ဆက်ဆင်ရေးတွေလုပ်တော့မယ်ဟလာဟိုဗာလဲစစ်ရေးပူးတွဲလေ့ကျင့်တော့မယ်ဆိုတာမျိုးတွေလဲသူတို့ဘက်ကအဲ့လိုမျိုးဟိုနည်းနည်းပေါ့နော်သတင်းတွေဟိုထုတ်လွှင့်လာတာရှိတာပေါ့နော်ဆိုတော့ဒီအနေထားမှာဆရာကြီးဘယ်လိုမြင်သလဲရှင်ဒါကဖြစ်နိုင်သလားပေါ့ဗမာစကပုံရှိတယ်လေ။ယင်းနဲ့တက်လို့ရာဆွဲပါပဲ။ဆိုလို့ရှိရင်တော့ပထမသူရုရှားဆွဲကြည့်တယ်။ရုရှားဘာမှမပါပါဘူး။အခုတော့သူတရုတ်ကိုဆွဲကြည့်ဆိုတာသူ့ရဲ့ propaganda ပါတော့အဲ့ဒါဘာဖြစ်လာနိုင်တာအကြောင်းဖြစ်ပါလား။တရုတ်ရဲ့ foreign policy မှာတစ်ချိန်လုံးကျွန်တော်တို့လေ့လာလိုက်လို့ရှိရင်သူကဘာမှတခြားနိုင်ငံကိုဝင်ဆွတ်တာမရှိဘူး။ကိုရီးယားမှာတော့မှအခုညတောင်းမှသာလေသူပို့နိုင်တယ်။ပို့ပေးတဲ့သဘောလေးရှိတော့သူ့အနေနဲ့ aggressive ဖြစ်တာတစ်ခါမှမရှိပါဘူးတူနိုင်ငံကြီးပိတာရပါလေသူကဒါတော့ traditional အရာပေါ့ဟုတ်ကဲ့ဒါ traditional ရစဉ်းစားတာပေါ့လေဟုတ်ကဲ့ဒါအဲနောက်တစ်ခုကဒါတရုတ်ပြီးတော့ကျမတို့ဒီနိုင်ငံကြီးဆိုရင်ဆောင်းကဆရာကြီးပြောသွားတဲ့ထဲထဲမှာလဲပါတယ်အမေရိကန်ကလည်းမြန်မာနိုင်ငံကိုပြန်ပြီးတော့ democracy ကိုပြန်ပြီးတော့ reinstate လုပ်ဖို့ပေါ့နော်ပြန်ပြီးတော့သက်သွင်းပေးဖို့အတွက်သူကြိုးစားနေတဲ့အပိုင်းလေးတွေလည်းရှိတယ်ဆိုတဲ့အခါကျတော့ဟလာဒါပေမဲ့ဒီကြိုးစားတဲ့အပိုင်းမှာတော့ဘယ်လောက်အထိစိုက်ထုတ်မှုဘယ်လိုအားစိုက်ထုတ်မှုရှိသလဲဆိုတော့ဘေးကွန်းထုတ်เสียဖြစ်နေတယ်လို့ထင်ပါတယ်ဆိုတော့အမေရိကန်အနေနဲ့ဝန်ယူဒေါ်လာရေးပေါ်မှာထားတဲ့ဟိုသဘောထားဘယ်လိုရှိမယ်လို့ထင်ပါတယ်ဆရာကြီးအမေရိကန်ကတော့သူကသူကသူပြောတာ the arsenal of democracy ဆိုတော့ကဘာရဲ့ democracy ရဲ့မြဖြားခံမှုလေအဲ့တော့ဖြစ်နေတော့သူကဘယ်နိုင်ငံဆို democracy လုပ်မယ်ဆိုရှင် democracy ဖက်တော်သားတွေတော့အားပေးမှာဘယ်လိုအားပေးမယ်ဆိုတဲ့ဟာတော့အတိအကျမရှိဘူးဒါပေမဲ့ American အနေနဲ့ကတော့ဘာလဲဆိုရှင်ဗမာပြည် democracy ဖြစ်တာကိုသူကြည့်တွေ့နေတယ်ဘာလို့လဲဆိုရင်အိန္ဒိယမှာလည်း democracy ဖြစ်နေတယ်ယူရီးယားမှာလည်း democracy ဖြစ်နေတယ်အဲ့တော့ဗမာကြားထဲမှာဖြစ်နေတာဗမာကလည်း democracy ဖြစ်လာရင်ကောင်းတယ်ဆိုတော့တစ်ချိန်တည်းမှာပဲအဲ့ဒီမလေးရှားတို့အင်ဒိုနီးရှားတို့ကဖြည်းဖြည်း democracy စပြီးမှပြည်ပြင်လာတဲ့ခါကျမှာဗမာပြည်လည်းသူ democracy တကယ် democracy နိုင်ငံဖြစ်ချင်တဲ့ဆန္ဒရှိပါတယ်ဟုတ်ကဲ့ဆရာကြီးအဲ့တော့စောစောကဆရာကြီးပြောတဲ့ထက်မှာတရုတ်ကအခုချိန်ဒီသူများနိုင်ငံရေးထဲမှာသူတော့ဝင်မဆွတ်သေးဘူးပေါ့နော်ဒါတစ်ခုရှိတယ်နောက်တစ်ခုကတည်ငြိမ်ရေးကိုလိုအပ်တယ်လို့ပြောတယ်ဒါပေမဲ့ဖြစ်နေတာကဒီမြန်မာပြည်ကသွားကျင်တဲ့ပုံစံကဒီမိုကရေစီနိုင်ငံကိုပြန်ပြီးတော့သွားစင်နေတဲ့အနေအထားမျိုးမှာအမေရိကန်ကလည်းမြန်မာပြည်ကိုဒီမိုကရေစီနိုင်ငံအဖြစ်မြင်ကျင်တယ်ပေါ့နော်ဒီလိုအနေအထားမျိုးမှာမြန်မာပြည်ဒီမိုကရေစီနိုင်ငံအဖြစ်ပြန်လဲရောက်ရှိသွားမယ့်အနေအထားမျိုးကိုတရုတ်ရဲ့သဘောထားဘယ်လိုရှိနိုင်သလဲရှင်တိရတဘောထားတော့သူကပြည်တွင်းရေးကဘာမှသူဆွတ်ဖက်မှာမဟုတ်ဘူးသူကကုန်သွယ်ရေးနဲ့နောက်ပြီး friendly neighbor ဘော friendly neighbor ဆိုတော့အဲ့ဒီသဘောလေးပဲသူထားပါတယ်နောက်ပြီးကုန်ပြောင်းကုန်ွယ်လုပ်လို့ရမယ်နောက်သူရဲ့စီးရူးဟိုရအောင်တော့ဘော Bill Bengal လို့ထွက်နိုင်လို့ရှိရင်သူကျေနပ်နေမှာပါပဲဟုတ်ကဲ့ဆရာကြီးအဲ့တော့ဟိုလက်တလုံးမှာပေါ့နော်လက်တလုံးမှာတော့ဒီစက်ပွဲတွေကပြင်းထန်လာနိုင်တဲ့အနေအထားမျိုးရှိတယ်ဒါပေမဲ့ဟလာခုလက်တလုံးမှာပဲဒီဒေါ်အောင်ဆန်းစုကြည်ကိုဟလာထုတ်သုံးတာမျိုးတော့မတွေ့တော့ဘူးပေါ့နော်အစောပိုင်းမှာကြိုးပမ်းခဲ့တာလေးတွေတော့ရှိပါတယ်အဲ့တော့လက်ရှိအနေအထားကိုပေါ့ဘယ်လိုသုံးသပ်မိသလဲဒီအနေအထားပေါ်မှာပေါ့ဆရာကြီးဘယ်လိုသုံးသပ်မိသလဲရှင့်ကျွန်တော်ထင်တယ်ပကြခဲ့လူတဆစ်ဆိုတာသူအနာဖြည်းဖြည်းကိုဆုံးမလို့ထင်ပါဆိုပြည်သူလူထုကတိလာပြီဒီစစ်တပ်ကသူအနာယူပဲဖြစ်တယ်နိုင်ငံတကာလည်းဘာမှမကောင်းဆိုတဲ့အခါကျတော့ခုသူသူ့ရဲ့အခြေအနေပါကြည့်ရှင်သူတို့မြို့ထဲမှာတော့ပဲနေနိုင်တယ်မြို့ထဲမှာတော့သူတို့ compound တွင်းမှာနေရတယ်တနေ့ဟာရမရှိဖြည်းပြည်သူလူထုကနိုင်လာပြီဆိုတော့ကြာ it's a matter of time ပါလေတစ်နှစ်မကြာတော့ပါဘူးကျွန်တော်လက်ပိုင်းအတွင်းမှာပဲစစ်ဆိုးကရှိရမှာမဟုတ်ဘူးလို့ကျွန်တော်ထင်တယ်သူတို့ဒီကဲလို့ရေရှည်ကြည့်နိုင်တယ်ဆိုလို့ရှိရင်တော့ through the democracy ဖွဲ့နဲ့ကြည့်နိုင်လို့ရှိတာအကောင်းဆုံးပဲငွေမသိဒုံမကျိုးဆိုတော့အကောင်းဆုံးပဲပေါ့ဒါမှမဟုတ်လို့ရှိနေတယ်မွေရတော့တည်သွားရမယ်တော့ရှိပတ်သက်တော့သူအစိတ်တက်သူခဲ့ပြီးရော60ခုနဲ့ကြာစာပြီးတုံးခဲ့ကြတော့
သူစီမှာဒီ futurist တေချာဘယ်လိုဖြစ်လို့ future ဘယ်လိုမျိုးငါတို့ဘယ်လိုလုပ်ရမယ်ဆိုရဲပညာရှင်တွေလည်းမရှိတဲ့လောက်ဖြစ်နေပါသူကရှင်ပြန်လက်နဲ့ခံထားတဲ့ပုဂ္ဂိုလ်တွေလောက်ပဲညာတိတ်မရှိတဲ့ပုဂ္ဂိုလ်တွေကများနေတယ်လို့ကျွန်တော်ချက်တယ်ဟုတ်ကဲ့ဟိုဆရာကြီးလက်တလုံးမှာဒီတော့ဆန်းစုကြည်ရဲ့အနေအထားပေါ်မှာဘယ်လိုသုံးသပ်မိတယ်လဲရှင့်တော့အောင်ဆန်းစုကြည်ကတော့သူဟာလေဒီလိုအချုပ်ပဲထားပြီးတော့မှ bargaining အနေနဲ့ပဲသူတို့တုံးပြန်သူတို့အောင်ဆန်းစုကြည်တော့ compliment မယ်တော့သူမလုပ်ရပါဘူး။ဘာလို့လဲဆိုတော့သူတို့တမိုင်းမှာထင်တော့မှကျွန်တော်ကဘူဂျိုအောင်ဆန်းရဲ့တမိဖြစ်နေတာကြောင့်နောက်တစ်ခုကလည်းသူ in the heart of hearts ပေါ့လေသူတို့ think about it အောင်ဆန်းစုကြည်ကအမှန်ကန်ကိုလုပ်နေတယ်ဆိုတာသူတို့လက်ခံရတယ်။သူကဒါဒီတနတ်ရှိမီအာနာယူလာဒီလုပ်နေတာဆိုတော့သူတို့ရဲ့ conscious တဲ့မှာပြည်တယ်လို့ထင်တယ်ကျွန်တော်ဟုတ်ကဲ့ဆရာကြီးအဲ့တော့ဟိုမြန်မာနိုင်ငံမှာပြည်သူတွေကတော့ဒါຫນွေဥတော်လှန်ရေးတရက်ကိုစပြီးတော့ဆင်နွှဲကြတဲ့ကဒီအာဏာရှင်စနစ်အောက်ကလွတ်မြောက်ရေးနောက်ဒီဖက်ဒရယ်ပြည်ထောင်စုဖော်ဆောင်နိုင်ရေးဆိုတဲ့အချက်ကိုဥတည်ပြီးတော့တိုက်ပွဲဝင်ခဲ့ကြတာဖြစ်တယ်ပေါ့နော်အဲ့တော့တကယ်ကလက်ရှိအချိန်မှာလက်တွေ့ကြကြမျှော်လင့်လို့ရနိုင်ပါမလားပေါ့မချက်ရဲ့အကောင့်ထဲပေါ်တော့ပါပဲဖက်ဒရယ်ကိုလည်းကျွန်တော်ဦးစားပေးရမယ်ဖက်ဒရယ်ဦးစားပေးမှသာလေခုပြည်နယ်ကိုအုပ်ချုပ်နိုင်မှသာလေဒီကျွန်တော်ပြည်တော်စုတည်မယ်ဖက်ဒရယ်မရှိဘူးဆိုလို့ရှိတယ်ပြည်တော်စုမတည်မယ်ပဲနဲ့ကျွန်တော်ပါကျွန်တော်မြန်မာနိုင်ငံကပါလဲဆိုတိုင်းလူမျိုးစုကအများကြီးရောအများကြီးပါကိုစကားကိုယဉ်ကျေးမှုကိုထိမ့်သိမ့်ချင်တဲ့ခါကျတော့တကယ်ပြည်တော်စုဖက်ဒရယ်ပြည်တော်စုမှသာလေကျွန်တော်ရက်တည်နိုင်မယ်ဒါမှသာလေကျွန်တော်ဒီအရှိတောင်အရှတောင်ဒီမကတဲ့အရှတဘာဘာကောင်းဘူးရက်တည်နိုင်မယ်ဖက်ဒရယ်ပြည်တော်စုကြီးရန်လုပ်နိုင်မှသာလေကျွန်တော်တို့အတွင်းရှိမယ်လို့ကျွန်တော်ချင်တယ်ဆရာကြီးဗာမြန်ထပ်ပြီးတော့ပြည့်စုံပြီးပြောเสียရှိသေးတယ်လဲမရှိပါဘူးကျွန်တော်မကြခင်တော်လိုင်းများအောင်မြင်လို့ကျွန်တော်တို့လည်းဗမာပြည်ပြန်ချလာပါပြီလို့ဒီပြပမှာရှိနေတဲ့ဗမာတွေကကျွန်တော်တို့ million ကျော်သွားတယ်အားလုံးအားလို့ဆိုလို့ရှိရင်ခုပြုခုပြန်ချင်တာပဲဒီလူသက်ဆွဲရှိနေတဲ့မြန်မာကာလပေါင်းလို့ပြန်လို့မရဘူးဆိုတော့လည်းကျွန်တော်သိတယ်တကယ်တော့ဒီမိုကရေစီရသားတာနဲ့ကျွန်တော်ဒီနေ့ရရင်မနေ့ပြန်စပြောင်းသွားမှာပါသူကမတတ်တာလို့တာနိုင်ငံသားမှနေနေကြတဲ့မိဘအများစုအရလူဖြစ်နေပါတယ်